ရှိချမ်းသာစိတ်ချမ်းသာ၍လူရာဆန္ဒပြီးဝါစီချောင်းကောင်းမှုမင်္ဂလာဖြစ်ပါစေယအလိုငါဖရာမြတ်ဆုံးယရနာတရားမြတ်ဆုံးယရနာတန်ခါမြတ်ဆုံးယရနာယရနာမြတ်သုံးပါတို့အားယောတိမြတ်နုလက်ဆုံးမိုးရီရှိခိုးပူဇော်ဖူမြောမန်လျောကရောကြသောတကိစ္စကာရဝပနာမကုသိုလ်စေရနာဖြာပြတို့ချောင်း ယနေ့ခါမှာစာရိတ်သက်ရှိခြင်းကြမ္မာခြင်းခွန်အားလပြေဝခြင်းညာပညာကြီးခြင်းစာရှိသောကောင်းကျိုးချမ်းသာမင်္ဂလာဘုံနှင့်ပြည့်စုံညာပြည့်နေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ခြင်းတရားကိုကြည်တံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်ချွင်းညံ့ရမှာယနေ့ပင်သူလင်းမြန်ဆောစွာကိုစီကိုငှအမောပြုလည်နိုင်ကြပါစေ အဟံဗန္တိတိတရဏိနတဟာတိတရဏိနတဟာပိသတိလံတိတရဏိနတဟာအနုကံကတဝါအနုကံကတဝါတိလံဒေထာတိလံဒေထာမေဗန္တိတိလံဒေထာတိတရဏိနတဟာတိတရဏိနတဟာ ဣတရဏိနတဟာပိသတိလံသမယာစာမိအနုကဟံကတဝါသိလံဒေထမေပန္တိတတိယံပိအဟံဗန္တိဣတရဏိနတဟာပိသတိလံ Yasami Anogan Gandawa Dilandi Ta Ebandi Yap Mahawadami Dangwadi Ta Namoda Da Bagawado Arahado Dhamma Thambu Dada Sami Damandar Nangi Sami Dangandar Nangi Sami Dudiyambi Bodandar Nangi Sami Dudiyambi Damandar Nangi Sami Dudiyambi Dangandar Nangi Sami Tadiyambi Bodhantaranangi Sami, Tadiyambi Damantaranangi Sami, Tadiyambi Dangantaranangi Sami. Tarana Gavanam Paripunam. Anadi Bada Viramani Dekhavaran Dhamadiyami Anadi Bada Viramani Dekhavaran Dhamadiyami Kami Dumesha Sara Viramani Dekhavaran Dhamadiyami Udhavada Viravani Dekhavaran Dhamadiyami Duramiriya Misapamada Thana Viravani Dekhavaran Dhamadiyami Idamitilam Nibarnata Visayo Hodu, Tidrani Nataha,
Pinsa Dilanda Mandarugan Kandawa Abamadi Natambadita. Tadana don't need the tongue, Aya, Chalcetin, eh? Cosa the great Tondoya, Conasak, Gogunit. Nado Lavijo, she, Natal Sakonakunit, Dizemala, Satia. Young Lady Daji, Miangu Mune. Tadrayene, Yinjibu, Wunitana. Tadana don't hung up your boy, Uzi Tana, so Udiri, Vaymandoji, Dwin Saint Jimba Pilo Adi. Tadana Puza, Yamingala. A two to mother being a canon, I shall go mute, never do me by meow, mutavi. Who also the dog kind beeson giant, the me major in the reader. Yamasi boy, Yamasi boy said, Long Ansu, Midazuro e. Ever that darna, the mother not shaping, watcher at all. Mati Mandui, Madia Sagamia. A buying gazelle, the yardy than I know. Do you need your mother being Kanago, Shifono the King, Shinom Yafiai? Mahagruna Gongo, I own you, Gadi, Jew Feso, Ado. One and Abanama, Ali da, Gatago, Yusu, Buzo, Jimson, Satinia. Yo Gabba Godi, he be a bemi, and Garlangarondo, Dido Gerani. Kiran Gendo Loga Hidaya Nato Namo Ma Garuni Gada Dada Niya Miyazwa Dadawa I Chanda Sipa Lola Daunda Gumbong Kadavi Nata Minya Jishino Mya Payadi Gabba godi he be grigaba, ye dread din chado bien nole. Abbe me and ye dread dine, da pobia jing am a swanai mado. Kalanli adin che, dini gaba, si jado, kala balo. Loga josi wa long. Inga. Midaji madami dan in the tazani sunyinyi hu. Chadita weng adwe su alung kayen do murogo. Krondo piyapsi yan yidan joko adhudo muyadi pshivi. Kiran lechim yelo adat song layan nalo saywan goro I bemanyeno. Kadavwa danan jengfamya swa yawdo mugaya shalivi. Mahagaruni gada da da wa miya yin wa da gadu da na chikhi mahagaruna shim shim do mu do. Da da na da da viniya miya swa da da wa I. Chan na si ba lola daun da gong ba un ka da pi. Na ta mi niya to shim do miya pa ya a. Namo yu di biang biang manguli o vi. Kero yo jo shi kho jin di Atu ba wa du sin zi ma dui phi ba si da di Mathi mya dui amadeya saka mya Apai nga sa li Naya chausel liwa do Mati miyati Yavuraya tibhita waka Yahanda poku miyati Turoye bawa adwe chuni ne sahabi Amadeya zagamiyago Nuka topo biro Pyoso chuyenge jara pshete Erelu nuka topo Pyoso chuyenge jara digo Sabe jangama madantin target upset. Tira gata sure name madantin tar.
Talam madan din tha nai na madan ne ma ma ba we chan yit de pagur le shi kaung shi na di ni 88 myaw ma thi myat ka lo isuna ma thi lo kho de ai di ma thi myat ye amatya saka le ko shi so sa tin pi lo na yu cha ya bwa ma mi du we phi phi ရရှိထားတဲ့အနေထားတစ်ခုကံကောင်းပြီဆိုရင်မှန်ကန်တဲ့လမ်းကြောင်းမို့ရောက်လာတတ်တယ်ကံကောင်းနေကံမကောင်းဘူးဆိုတာဘာပြောတာတော့တချိန်တစ်ခါတော့ငါစိတ်ကောင်းနှလုံးကောင်းရှိလို့ကောင်းတဲ့အမှုလေးကိုပြုမိကြတယ်လူလူချင်းကြုံတွေ့တဲ့အခါမှာပဲဖြစ်စေစိတ်ကောင်းစေတနာကောင်းလေးဝင်လာတဲ့အခါမှာကောင်းတဲ့အလုပ်ကိုလုပ်မိကြတယ် ဥပမာမဲ့တစ်ဖက်သားကိုကူညီလိုက်တယ်ကိုရှိတဲ့အစားအစာကိုခွဲဝေပြီးတော့ပေးလိုက်တယ်ကိုကစွန့်လွတ်ပြီးတော့တစ်ဖက်သားကိုဖြည့်ဆည်းပေးလိုက်တယ်သူတို့သူမြတ်တွေနဲ့ကြုံတွေ့တဲ့အခါမှာစိတ်ထဲမှာကြည်နူးစွာနဲ့ထိုသူတို့မြတ်တွေကိုကာရဝပြုခဲ့ကြတယ်မိမိတို့ရဲ့စိတ်နေသဘောထားထဲမှာစိတ်ကြည်နေတဲ့အချိန်မှာ ကောင်းတဲ့အလုပ်တွေကောင်းတဲ့အတွေးတွေတွေးမိထားကြတယ်ဘယ်ခေတ်ဘယ်ခါမှာပဲဖြစ်ဖြစ်လောကမှာကောင်းတာနဲ့ဆိုးတာဆိုတာနှစ်ခုအမြဲတမ်းရှိတယ်ဘုရားပွင့်မှာရှိတာမဟုတ်ရှိနေတုံးလောကလူသားတွေရှိနေသမျှအဆိုးနဲ့အကောင်းဆိုတာရှိနေတာကြီးပဲကိုစားတဲ့အစားအစာပဲကြီးပေါ့တချို့အစားအစာကခန္ဓာကိုယ်ထဲမှာအစိတ်တောက်ဖြစ်စေတယ် ယောဂဝေဒနာတွေဖြစ်ပေါ်စေတယ်တချို့အစားအစာကခန္ဓာကိုယ်ကျန်းမာပြီးအာရင်ပြည့်ဖြိုးစေတယ်ဆိုတာထင်ရှားတယ်လေဘယ်ခေတ်မှာပဲဖြစ်ဖြစ်ကျန်းမာပြီးအာရင်ပြည့်ဖြိုးစေတဲ့အစာကိုစားမိပြီဆိုရင်လူတွေဟာလမ်းဆန်းတက်ကြွပြီးခွန်အားပလာတွေပြီးဝကြတယ်မတည့်တဲ့အစိတ်တောက်ဖြစ်တယ်ဆိုတဲ့အစာတွေကိုစားမိပြီဆိုလို့ရှိရင်မအီမသားနဲ့ နေထိုင်မကောင်းဖြစ်ပြီစိတ်ဓာတ်ညှိုးငယ်မှုတွေကိုဖြစ်စေချာအဲ့တော့အစားအစာမှာလည်းပဲကောင်းတာမကောင်းတာဆိုတာရှိသလိုပဲစိတ်ရဲ့ခံစားချက်စိတ်ထဲနှလုံးထဲမှာလည်းပဲကောင်းတဲ့သဘောတရားတွေရှိသလိုမကောင်းတဲ့သဘောတရားတွေရှိတယ်မကောင်းတဲ့သဘောတရားတွေကိုယ်ရင်နဲ့နှလုံးထဲမှာရောက်လာပြီဆိုရင်မကောင်းတာရဲ့တုံ့ပြန်မှုကြောင့်လူတွေဟာ စိတ်ဓာတ်တွေပြတ်ပြသွားတယ်ပြတ်ပြသွားသည့်အတွက်ကြောင့်အပြောဆိုတွေမှားယွင်းလာတဲ့အလုပ်ကိုင်းတွေမှားယွင်းလာကြမကောင်းတဲ့စိတ်တွေသဘောထားတွေရှိသလိုကောင်းတဲ့စိတ်တွေသဘောထားတွေလည်းရှိတယ်စိတ်ကောင်းနှလုံးကောင်းဝင်လာပြီဆိုရင်ကောင်းတဲ့အတွေးတွေတွေးမိလို့ကောင်းတဲ့စကားတွေပြောမိပြန်တယ်ကောင်းတဲ့အလုပ်ကိုလုပ်မိပြန်တယ်ဘာနဲ့ဥပမာတူတုံးလို့ဆိုလို့ရှိရင်အမှန်မသိဘဲနဲ့ လည်းလုံးမိဆောင်လမ်းပြတဲ့လူလည်းမရှိဘူးဆိုတဲ့မျက်မမြင်သူကဟာဆန်တော်ဝါးနဲ့လမ်းကိုလျှောက်လမ်းတဲ့အခါမှာရမယံခါလမ်းကဖြောင်းပြီးတော့လူရစခန်းရောက်သွားတယ် ရမယံခါလည်းမျက်စိလည်းလမ်းမှားပြီးလူရစကားမရောက်ဖဲနဲ့ခလုတ်ကတဲ့ချိုင်ချင်းနေနဲ့အချိန်သာကုန်သွားပြီးဒုက္ခရောက်သွားတာလည်းရှိတယ်ထို့တူပဲတန်တရာထဲမှာလည်းပဲဘုန်းကြီးတို့တွေသရဝါးတွေတန်တရာထဲမှာခီးသွားကြတယ်အဲ့လိုခီးသွားတဲ့အခါမှာစိတ်ကောင်းလေးဝင်တဲ့အခါကောင်းတာလုံးမိလိုက်မကောင်းတဲ့စိတ်ဝင်တဲ့အလှဲ့လေးကြုံတာမကောင်းတာလုံးမိလိုက် မကောင်းတာတွေတွေးမကောင်းတာတွေပြောလိုက်ကောင်းတာတွေတွေးကောင်းတာတွေပြောလိုက်လို့ကောင်းတာတစ်လက်မကောင်းတာတစ်လက်အဲ့ဒါလို့လုံးပြီးလုံးရအမှန်မသိလို့လုံးပြီးချတာလို့ဆိုတာဟာရှင်းပုံရအားဖြင့်ဒီစကားကိုမှတ်သားထားတာမြတ်စွာဘုရားပရိသတ်သမုပ္ပါဒ်ကိုဟောတာဒီတိုင်းပဲဟောတယ်လေပရိသတ်သမုပ္ပါဒ်ဆိုတာရှင်းရှင်းလေးနားလေကြည့်
always a busy at Tinkara, so the Tagalong, Bali Tagalong, Shinny Dreja. Sing on sin, Elib. Shinshin Liado. Always a sura bale. Loathing none, loathing up, pure than none, a pure than a, tweeting none, a tweeting. Tago Quetchabi Madita. Doya Melan, Madoya Melan, Quetchabi Madita. Mamma di Voodoo Solore. Mamma di Woosura, Yemen to Gandhi, Langu, Mamien the Low. Mangane, Koshaya Melania, Mamien Boopo. Mamien Jinjang Babshitle. Mamien not Sambiro Dware. San Dware Kama, Babshitle. Melodin Ale, Lomi Dware, Lodin Ale, Lomi Bendi Tate. Erago, yes of ya hora. Always a busy at Tinkara. လုံးတင်နာနဲ့မလုံးတင်နာအမှန်မသိတာကအဝိဇ္ဇာသူအဝိဇ္ဇာကြောင့်လုံးပြီးလုံးရလုံးပြီးသွားတာကသင်္ခါရလို့ဆိုတယ်ကံတရားတွေဖြစ်လာဒီနေရာမှာသင်္ခါရဆိုတာကံကိုပြောတာကံတရားတွေကိုပြောတာအမှန်မသိသည့်အတွက်ကြောင့်လုံးတင်နာကိုလည်းလုံးမလုံးပြီးဘူးမလုံးတင်နာကြတော့လုံးပြီးတယ်ဆိုတဲ့အမှန်မသိတော့လုံးပြီးလုံးရလုံးတယ်လုံးပြီးလုံးရလုံးတယ်ဆိုတဲ့အကောင်းလေးပါတယ်ဆိုတဲ့ပါ အကောင်းဆုံးပါဠိအတိုင်းတာပဲ32ဘဝထဲမှာမကောင်းတာတွေလုံးပြီးတဲ့အခါကျတော့မကောင်းတဲ့သင်္ခါရဆိုတဲ့ကံတရားတွေဖြစ်လာကောင်းတာလုံးပြီးတဲ့အလှမှာကောင်းတဲ့သင်္ခါရဆိုတဲ့ကံတရားတွေဖြစ်လာအဲ့ဒီကံတရားတွေကဘဝတစ်ခုကိုဖန်ဆင်းလိုက်တဲ့အခါသင်္ခါရပစ္စယဝိညာဏလို့ဆိုတာဖြစ်တာဟုတ်အတိစိတ်ပရိသေဝိညာဉ်စိတ်လေးဟာဖြစ်လာတယ်ဒီပရိသေဝိညာဉ်စိတ်လေးဟာ ဖရာသခင်ဖန်ဆင်းတာမဟုတ်ဘူးကိုလိုခဲ့တဲ့ကံတရားတွေကြောင့်ဖြစ်ပေါ်လာတဲ့မျိုးစေ့ကပေါက်လာတဲ့အပင်ကလေးများတာဖြစ်တယ်ပေါ့သင်္ခါရဆိုတဲ့ကံမျိုးစေ့ကနေပေါက်လာတဲ့အပင်ကလေးဟာကောင်းတဲ့သင်္ခါရကပေါက်ရင်နော်အချိုသီးသီးတဲ့အပင်မျိုးဖြစ်လာတယ်မကောင်းတဲ့သင်္ခါရကပေါက်လာတဲ့ဟာဆိုရင်အစိတ်သီးဖြစ်လာတယ်ဒါသဘာဝပဲတိမ်းရှောင်လို့မရတဲ့ဟာအဲ့တော့ သင်္ခါရပစ္စယဝိညာဏံဆိုတဲ့ပရိသေရိတ်စိတ်ကလေးနဲ့စလိုက်ပြီးတော့ဝိညာဏဆိုတာစလိုက်တာနဲ့ဘာတွေရလာတော့ဆိုဝိညာဏပစ္စယနာမရူပံနန္တရားတွေနဲ့ယုတ်တရားတွေရအဲ့ဒီမှာနန္တရားတွေဆိုတာဘာလဲဣဋ္ဌာမိတတ်တယ်အာယုံကိုတတိပြုတယ်အာယုံကိုခံစားတတ်တယ်အာယုံကိုမှတ်သားတတ်တယ်ကြံစီတတ်တယ်တွေးတောတတ်တယ်နော် မုံတီတတ်တဲ့ချစ်ခင်တတ်တဲ့ဆိုတဲ့သင်္ခါရတရားတွေဒီစေရသိက်သဘောတရားတွေနန္တရားတွေဖြစ်ပေါ်လာအဲ့ဒါတွေနဲ့အတူမျက်စိနာနာလျာကာယဆိုတဲ့ယုတ်တရားတွေဖြစ်လာဒါကြောင့်ဝိညာဏပစ္စယနာမရူပံနန္တရုပ်တွေရလာလူတိုင်းလူတိုင်းဟာဘယ်သူကြီးကြီးတူချုံပြောလိုက်ရင်ယုံနဲ့နှစ်ခုပဲရှိတယ်လို့ဆိုတာ အကြံဉာဏ်ပြောမယ်ဆိုရင်မျက်စိနာနာလျာကာယဆိုတဲ့ဘောဓိကြီးကယုတ်အဲ့ဒါကိုမိပြုပြီးတော့အာယုံခံစားတာတို့အာယုံသိတာတို့အာယုံကိုမှတ်တမ်းတင်တာတို့ကျန်တာတွေးတာချစ်တာမုန်းတာဆိုတာတွေကြတော့သင်္ခါရနန္တရားလို့ခေါ်တယ်အဲ့ဒါလိုယုံနဲ့နှစ်မျိုးရလာတော့ဘာဖြစ်လာတော့တိုးတက်များပြားလာတဲ့အခါမှာနာမရူပပစ္စယသလာယတနာလို့ဆိုပြီး မျက်လုံးပါလာတယ်ရုပ်ထဲမှာเนาะမျက်စိပါလာတယ်နားပါလာတယ်နှာခေါင်းပါလာတယ်လျှာပါလာတယ်ကိုယ်ကာယတွေပါလာတယ်ဘဝင်စိတ်ဆိုတဲ့မနာပါလာတယ်အဲ့ဒါတွေဟာ sense organ လို့ခေါ်တယ်အင်္ဂါရတ်တွေပေါ်လာတယ်အာယုန်ခံတဲ့ကရိယာတွေပေါ်လာတယ်လို့ဆိုလို့เนาะအာယုန်ခံတဲ့အရာတွေနှံရုပ်ထဲမှာပါလာပါလာသည့်အတွက်ကြောင့်ဘာဖြစ်လဲ မျက်စိရှိတော့မြင်စရာတွေမြင်လာတယ်ပေါ့အဆင်အယုန်တွေနဲ့တွေးမိတယ်နားရှိတော့အတန်တွေကြားလာတယ်နှာခေါင်းရှိတော့အနံ့တွေနဲ့ဆက်သွယ်မိလာတယ်လျှာရှိတော့အရသာသိလာတယ်ခန္ဓာကိုယ်ရှိတော့အထီးတွေ့ကိုသိလာတယ်စိတ်ရှိတဲ့အခါကျတော့ကြံတွေးအယုန်တွေရရှိလာခဲ့တယ်ဆိုဟောအယုန်နဲ့ဝတ္ထုနှစ်ခုပေါင်းဆက်သွားကိုယ်ခန္ဓာမှာရှိတာဒါပဲလေ မျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်လျှာရှိတယ်ကိုယ်ကာယရှိတယ်မနရှိတယ်
Erarigo, don't you be, Ludi have Jemane, Satwe Cognate. Jemega, say I unio miare, a nanigo jayare, a nanigo shuyare, a yadario, canjiare, canago, tituio, diare. Say Jaya, January, I unio, duishi laares. Erago Namaru Babisia, tala etanan of your. Eri tala etana, shila di dreja. I only net Satu Lare Kabapi, Tala Nabisia, Pato Satu Muri. Telephone Shirega, who sell like this, sell like Mola. Ella Luem, Yazi Shiro, who are G like Daji like Nazido, not home like. Ero, Yazi Kesa, Yazi got Song Yen Nine, Naham Song Yen Nine, Nagesa, whom Yazi am Song Yen. I own Musoha. Luya Kanagoma, the organeo jump you be, Lune Labiro. Satwe Lara, Kaumbain Sayama, Chile, Satwe Muri, Mihaipila. And Satwe, I do a durin, Bido Alaloso, Tana and Abisia, Pado, Satwe Dore. A dree Joni Yadore, Yadore of Abjeto, Pada Bisia, Wiranar, Sikanzamuri, Kojaida Sui, Chinade, No, Pioshwene, Chamire, Gumichaibusu, one ere, Jingwere, six hurry, daughter of Chet. Tomnada Virana, happiness, Pioneshwene, pleasant feeling. Tomnada Virana, unpleasant feeling. Say him, I'm a jinna fuma kanzaji. So they say kanzaji, tap ball out. The Ione Dribi, say kanzaji, a ball out. Era gubiora, pada visa, Virana. No, did I merely? Namere that the youth for me of Pionida. တကယ်တော့ဝါဒါပဲရှိတယ်လေအဲ့ဒီကနေပြီးတော့ကြည့်လိုက်စိတ်ခံစားမှုတွေပေါ်လာတဲ့အခါမှာပျော်ရွှင်ချမ်းမြေ့တဲ့စိတ်ခံစားမှုဉာဏ်တဲ့ဝန္တာရဲဆိုရင်ဘာဖြစ်လဲဝန္တာမှုကိုအကြောင်းပြုပြီးတော့ဝေဒနာပစ္စယတဏှာဖြစ်လာပြန်ကြိုက်တယ်လေအဲ့ဒါမျိုးနောက်ထပ်တွေးခြင်းနဲ့ကိုမြင်လိုက်လို့စိတ်ထဲမှာကြည်နုသွားတယ်ထပ်ကြည်ခြင်းကိုကြားလိုက်တဲ့အတန်လေးစိတ်ထဲမှာကြည်နှံ့သ
ကိုယ်စားလိုက်ရတဲ့အစားအစာလေးမှာအရသာလေးကရှိတယ်ပြန်စားခြင်းကိုယ်ကာယနဲ့ထိလိုက်တဲ့အခါမှာလည်းပဲအိဗဒံမှာအရသာရှိတယ်ထပ်ပြီးတော့ထိခြင်းစိတ်ထဲကစိတ်ကူးလိုက်လို့ရှိရင်လေလူတွေဟာကျင့်တတ်တယ်စိတ်ကူးရင်လို့တချို့ပြုံးတောင်နေသေးတာလေစိတ်ကူးရုံနဲ့တင်ကျင့်တတ်ပြီးပြုံးနေတဲ့လူတွေရှိသေးတယ်အဲ့တော့စိတ်ကူးတဲ့အရသာကလည်းပဲမေတ္တာမကောင်းတဲ့အရသာနော်ကောင်းတဲ့အရသာတစ်မ
ပြန်ပြီးတော့စိတ်ကနားထောင်ခြင်းနဲ့ပဲကိုရောက်တော့ဆိုလိုတာကကိုမကြိုက်တဲ့အစင်ကိုမကြိုက်တဲ့အတန်းကိုမကြိုက်တဲ့အနံ့ကိုမကြိုက်တဲ့အရာသာကိုမကြိုက်တဲ့အထီးတွေ့ကိုမကြိုက်တဲ့စိတ်ခုစိတ်ထဲမှာကြာကြာမထားဘူးမေ့ပြစ်လိုက်တယ်မေ့ပြစ်ပြီးကောင်းတာနဲ့အစားထိုးတယ်ဒါကြောင့်မို့လို့ဝေဒနာပစ္စယတဏှာလို့ပဲခေါ်တယ်မကြိုက်တာလေးကိုချာမြုပ်ပလိုက်တဲ့ခဏလေးမှ
We did not be sad to all the loom hole, we did not be sad to Nalu Holly. Pajonles or Sabi Janganja, Belushinus. Toki, Dukan, Patheti. Toka Yau de Bogua, Badonda, Ronu, Meji, Chanajan. Manali, never gone time with any yoga biochin. Twaka needed Kayakani biochin. The goo. Kayaka had a good genie, Pyochin. Pyochin has say, Eddie and Evido. Pyote Pegu, Thaya need a hat, and now look for a way. Damo, Toki, Dukan, Patheti. Toka Yoni Lucian, Dukao, Dwee. Toki, Bayobi, Azadi, Chana Rebogu, Jaro, Bobiro, Chana Mau, Budwee. Chayat Hare Chana Libo, Jinna Biro, Darlinet, Yamalanism, Yafu, T. De Kauneha, T. De Kauneha, and Lara. Said I said, Ella. Dajamu, we did not be sad, Dana, Louis, Mios of your horror. We did not be sad, draw those at him horror. The Rawari Dwigua, soon a dwee and come a good legend, Dave. A soon, Yamim Chouchin, Ta Homoho Guago say them. Dayasura, Gokana go my pit de the Wawari, who hope you're. Holam, hola, Guago senza, Dilusolorim. Senza Dwishi, Tishi Lanin. Brisa the Mubasura. Do we may say London Nere the Wadia? Nenere, sir, Bajon Nenera, Ronosway, to a total tata, Campira. Tan the Yarema, Blau Chiacha, Yasavia, Lobogumu, a home at Tamu Dira, Nose, say tell, say good, and a low women out at here. The Wawa died, say good, and for Sonub Yana near Yamavu, total tata, mean nine gay or jump, Campira, Nete, look hot. Nenemu. Can be rather do the than Nellu, Mia Kataha, the coo, Mia Kalu, Netta had the coo. Raisa though was a mean Kalu netta. Tilu, since ever be a chinity, so read the Wadiaha, the wood or ongo kay and loo, Nenere look to look your Raisa though by Lonene. Tila Lucian, where the young Piedor, Tajam Lucian and Amati Yaga. Yes, of Yao shouted, Shimia, Raisa though by the widow for Luelita, do it like Lucian. Evidama, Shin Shin Lin Lady Ad Eluso. Yes, of ya, Ananami, Dilu Babione. Nahota be the number, Miss Sendalu, Dilu Dulu Yara. No more say, Mimba, Miss Sendabi, Mimpayapsi, my boy. No go wrong at a sad on my pony moody. Yes, of ya, hot be the bomb, Senda and Lueraby. အဲ့ဒါကြောင့်မြတ်စွာဘုရားဒီလိုမပြောနဲ့ပြိဿသမုပ္ပါဒ်ဆိုတာလွန်နေနေနဲ့နဲ့တာဘာကြောင့်မြင်ဖို့ခက်လို့အမြင်ခက်လို့နေနေတာကိုနာကနေပြီမဲ့လို့မြင်ညီမမြင်တာကိုဖြစ်နေပြီမဲ့လို့သိချင်မှသိတာဒါကြောင့်ခက်ခဲတယ်လို့ဆိုတဘာဝကိုကြည့်မယ်ဆိုလို့ရှင်ဘုန်းကြီးတို့တွေရပြိဿသမုပ္ပါဒ်ဟာစရဲမှာဖော်ဆောင်ထားတာဖြစ်တော်လဲပဲဟောပြထားတာဖြစ်တော်လဲပဲနေ့စဉ်ဘဝဟာပြိဿသမု
Virana, Virana Bisa, Tana. Luchin Lavi, Luchin Lara Babje Donsu, Swellan Lare. Luchin Yonet and Yatoma Mohu, Luchin Swellan, Mayaman in Naimu, Swellan Muripilla. Erago Ubadan Locore. Swellan and Namushi, Yusa Ule Swellane, Ayo Ule Swellan. Ayusa Swellanago, Tana Locobido. No, you saw Swellanago, Dati Lu Corbido, Lujanao Swellanaja, Dana, Dana, Dati Go, Ubadan, no court. Eri Swellan Moody Pilla in Bafido, Shallow Mune, Josa Moody Pilla Viane, Ubadan Abisia, Paul. Yallo Mujan, Josa Lucien, Yalare, Dajamo, Bawadi, Kamaboa, Kirita, what? Kamaboa, Ubabadi, what? Chosa Muga Kamawa Yalara Ubabadiwa. Eri Ubabadiwa Yala Mugu Jambi Boa Bisa Sadi Sobi. Mwadakuma Mwepwa Musura Lare. Mwepwa being Balaro, Kupoyido de Mwepwa, Mwepwa la Kevi. Balani don't send that you. Deni Ola, eh? Deni Vitani Ola, but do one now so do I am sure. She longer got Trella and Nemenia. Gay. So they cannot be young women, Umelumishu. Nile,
Sunrise to sunset to Tomaravelli Yaga. Coming away up Yodarao, settle, don't have it. Pinguine Polarao, rise for sunrise, don't have it. Loga nitrale, nitralare, ni windware, so upsetta. Era Lube, what a kuma muifalara, nitralarabe. Young windwara, di dwara, ni windwarabe. Era Lube, poido boa. ยื้อๆเนี่ยตั้วနေတာတัจจีลาပြီဆိုရင်နေဝင်ချင်းရောက်တယ်လို့ပြောကြတယ်လေနေဝင်တော့အဲ့ဒါလို့ဖြစ်တာကိုစရာမရဏံလို့ဆိုပြီးတော့ပြောတာဒီကြားထဲမှာဘာတွေလာတော့တောကဆိုတဲ့စိတ်ဖြစ်စီမှုတွေလာတယ်ပရိဒေဝါဆိုတဲ့ငိုရွာမှုတွေလာတယ်ဒုက္ခဆိုတဲ့ကိုယ်ဆင်းရဲမှုတွေဓမ္မနာတာဆိုတဲ့စိတ်ဆင်းရဲမှုတွေဥပါယတာလို့ဆိုတဲ့စိတ်ပင်မှန်မှုတွေလာလိုက်တာ အလုံးဟာဘဝဆိုတာဒုက္ခအစုကြီးပဲလို့သဘောပေါက်သွားတယ်ဒါပရိစ္ဆာသမုပ္ပါဒ်နဲ့တွေ့တာเนาะပရိစ္ဆာသမုပ္ပါဒ်နဲ့တွေ့ရင်ဒီတိုင်းပဲအဲ့ဒါကိုနာမည်လေးတွေလှလှပေးပြီးဘယ်သူပဲဝါခေါ်နေကြတာပြောရင်အလုံးဓာတ်ပဲတစ်ခုတည်းပဲဒီတစ်မျိုးတည်းပဲเนาะနာမည်လေးတွေမျိုးစုံပေးပြီးဘယ်လိုနာမည်ပေးပြီးနောက်ဆုံးဟာဒီဘူတာနဲ့ဒီစခန်းနဲ့ဒီလမ်းကိုပဲသွားနေကြတာပဲမဟုတ်
ဒီလမ်းမဲ့အကုန်လျှောက်ချတာကြီးပဲအားလုံးဟာအေးအဲ့ဒါလို့ဘဝနဲ့ပတ်သက်ပြီးတော့အခုလို့မြင်းလာတယ်လို့ပဲမထေမြတ်တို့ရဲ့မှတ်တရားစကားဟာလည်းပဲအဲ့ဒါလို့အသိဉာဏ်နဲ့မိမိတို့ကိုယ်တွေ့တွေ့ရှိရတဲ့ဓမ္မအနေထားတွေကိုရှင်းနဲ့အားရလို့မှတ်တရားစကားတွေကိုပြောခဲ့ကြတာဒါဖြစ်တယ်ဒီကနေ့မှာ 88ခုချင်းနဲ့အားရလို့မှတ်တရားစကားတွေကိုပြောခဲ့ကြတာဒါဖြစ်တယ်ဒီကနေ့မှာ88ပါးမြောက်တဲ့အစုနာမထေရကသူ့ရဲ့မှတ်တရားစကားတွေမှာဘာတွေပြောခဲ့တယ်လဲသူပြောခဲ့တဲ့စကားတွေကကိုယ့်အတွက်ဘဝသင်ခန်းစာဆင်ញင်သုံးသပ်စရာလေးတွေတော့ဖြစ်လာမှာပဲဖြစ်တယ်သူလည်းသူ့ဘဝနဲ့ကိုင်းကြီးတဲ့မှတ်တရားစကားတွေကိုသူ့ကိုယ်တွေ့ကိုပြောပြတာဒါဖြစ်တယ်ဗောဗမာပြည်မှာလည်းပြောကြတယ်မဟုတ်လားကိုယ
Toreka. To go to China, I am Fabiole at the King Wada Adana. O Tato, Udaka, Talan. Hoshama no Mahogi wa. This Sunday, but he weighs a hand to be all like this. Delay down never to be all. Sagalonia, continually never to be all. This Sunday, but he weighs a hand to a maniarego to 20 feet. Nagoroga, maniago, madigo. This Sunday, Ria Tessa, Loa Mangane, maniarego. Ahanga di Badi Wesa, Toduin Yi Tike Lipi. Tu Mandaya Ti Lai Daha, Tama Joshi Ram Hopu. Po Yi Dodari, Beha Aman Surago, Decha Madija Devu Bo. Tu Biore, Loga Luri Ga Tissa, Tissa Ne, Bione Re, Aman Hochma Hot. Senza Jibo. Leri Siara Yi Kwecha Piare. ตบาวะกะเลอูสิ้นซาบ่อย่าเปียงแล้วสอบพระเตียรอดีรุดาริหะสิ้นซายะเมหาริจิเปียวเลยไม่สิ้นซาเนี่ยลูกเปียวทําไม่ชิวแต่ชาบาตาเตียริมาสุไม่สิ้นซาเนี่ยสิ้นซาก็ไม่ไปอูพุทธวะตามาสิ้นซายะอย่างเลขขันอะตะคู่มาไม่ชิวเนาะโกวะกูเลขขันญ์ลูกเลขขันน่ะพระสิ้นซาใครน่ะอติญญ์สรว่ากูโกไรชื่อมาผิดตา ဒါကြောင့်မို့အတိညာရှိအောင်လုပ်ဘုရားဝါဒမှာအတိညာအဓိကတထာတရားကအဓိကမဟုတ်ဘူးတထာတရားဆိုတာလမ်းစစဖို့ရလောက်လမ်းညောင်းမော်တက်ဖို့လောက်ပဲအခုဖြစ်တယ်လမ်းညောင်းမော်ရောက်ပြီးရင်သိဖို့ကအရေးကြီးတယ်နော်အဲ့တော့
အဲ့ဒီညာဟာအရေးကြီးဆုံးပဲမဂ္ဂင်၈ပါးကြည့်တမာဒိဋ္ဌိကစထားတယ်နောက်ဆုံးပါရလဲတမာဒိဋ္ဌိပဲရတာတမာဒိဋ္ဌိကစတမာဒိဋ္ဌိနဲ့ဆုံးထားတာအဲ့ဒီညာနဲ့စမယ်အဲ့ဒီညာနဲ့ဆုံးမယ်မြတ်စွာဘုရားတရားတော်တွေဆိုတာဆင်ခြင်သုံးသပ်ဖို့မပြင်းရဘူးအလေးနဲ့ထားပြီးတော့စဉ်းစားရမယ်ပြောတိုင်းလက်မခံရဘူးကိုယ်ဘဝနဲ့စဟကြည့်ရမယ်ကိုယ်ဘဝနဲ့စဟတာကို apply လုပ်တယ်လို့ပြောတာနော်အဲ့တော့တရားထုတ်တယ်ဆိုတာ ญาติว่าဖြင့်ထင်းနေကြတပြင်ခွေးထိုင်ပြီးတော့ဒီမှတ်နေမှာတရားအထုတ်တယ်လို့မဟုတ်ထိုင်ပြီးစဉ်းစားနေမဟုတ်တာတော့မစဉ်းစားနဲ့ပေါ့မဟုတ်တာတွေတော့ရှောင်မတွေးနေပေါ့တဘာဝတရားအစစ်မှန်ကိုတွေးနေတာဒါတရားထုတ်တာတဘာဝတရားအစစ်မှန်ခုနလိုပရိစ္ဆေသဘောပတ်တွေကိုတွေးเสียပြတယ်ပရိစ္ဆေသဘောကိုတွေးပြီးတော့သိနေတာဒါတရားထုတ်နေတာ ကိုဘဝနဲ့ဟုတ်သလားမဟုတ်ဘူးလားစက်ဟပ်ပြီးတော့ကြည့်နေတယ်တိုက်ဆိုင်ကြည့်ရှုနေတာဒါတရားထုတ်ဘာနဲ့ဥပမာတူတော့ပွဲနေပွဲတိုင်းသွားတော့မယ်ဆိုလို့ရှင်ခေါင်းလေးဖီးလိုက်အဝတ်စားလေးပြင်ဝတ်လိုက်ပဲသွားတော့မှန်ရှိသွားတယ်သွားပြီးတော့စတိုင်ကြလာမကြလာနော်ကြည့်ပြင်လာလေးအဲ့ဒါသုံးသပ်ကြည့်လိုက်တဲ့အခါကျတော့ကိုကိုကျင်တ်သွားပြီ ကိုကိုကျင်တ်သွားအောင်ချိုးမကြသေးရင်ချိုးကြအောင်ပြန်ပြင်ပြီးတော့အဲ့လိုသွားတယ်မှန်ထဲမှာကိုယ့်ရုပ်ပုံကိုကြည့်ပြီးတော့ကောင်းလားမကောင်းလားသုံးသပ်တယ်လို့ပဲတရားဓမ္မဆိုတာလေအဲ့လိုပဲကိုယ်တဏ္ဍာမှာအဆိုးတွေရှိနေသလားအကောင်းတွေရှိသလားဘယ်ဟာကအဆိုးလဲဘယ်ဟာကောင်းလဲအပြည့်အနာစာရှာဖွေကြည့်ရှင်ကောင်းတာတွေ ရအောင်ကြိုးစားခြင်းဒီလုတ်လုတ်တာကိုဒါတရားထုတ်တယ်လို့ခေါ်တာပဲเนาะမြတ်စွာဘုရားဟောတဲ့စကားလုံးနဲ့ပြောမယ်ဆိုလို့ရှင်ဓိဝတံနိသ္သာယသင်္ခမေနစင်္ခမေနအာဝရဏိယေဟိဓမ္မေဟိစိတံပရိသောရေတိနေ့အချိန်မှာထိုင်လိုက်ဈဉာဏ်ရှောင်းလိုက်ကိုယ်စိတ်ထဲမှာရှိနေတဲ့လောဘတွေဒေါသတွေစတဲ့နိဝရဏအငြိအကြေးတွေ ကိုယ်တဏ္ဍာနဲ့ကနေထုတ်ပြဖို့ကြိုးစားနေတဲ့ဆေးကြောတန်းစင်ပြနေတယ်ဟောတာတရားထုတ်ခြင်းအထိပ္ပယ်မထုတ်ဘူးဆိုလို့ရှိရင်ဝင်လာတဲ့အာယုန်တွေပေါ်မှာလောဘဖြစ်မယ်ဒေါသဖြစ်မယ်ကြိုက်တာတွေးမယ်ကြိုက်မယ်တော့မကြိုက်တာတွေးရင်ဒေါသဖြစ်တယ်အဲ့ဒီကြိုက်လင်လောဘမကြိုက်လင်ဒေါသဆိုတာတွေမဖြစ်အောင်ဒေါသဖြစ်လာမယ့်အရာမဖြစ်အောင်ဆေးကြောတန်းစင်ပြလိုက်တယ်လောဘဖြစ်မယ
ပညာတို့နဲ့လောက်တာအဲ့ဒါကိုတရားထုတ်တယ်လို့ခေါ်တယ်ဟောတရားထုတ်ခြင်းအဓိပ္ပာယ်ကိုနားလည်မှာနှုတ်ဆိုရင်ငုတ်တုတ်ထိုင်နေတာကိုတရားထုတ်တဲ့ခြင်းနေမှာတော့ငုတ်တုတ်ထိုင်ပြီးတော့အိမ်တွင်းနေမလို့လို့ငုတ်တုတ်ထိုင်ပြီးတော့စီဝါရေးစိတ်ကူးနေလည်းဖြစ်တာပဲဟိုဟာတရားတွေတွက်ချက်နေလည်းဖြစ်တာအကုန်လုံးလို့ရတယ်ငုတ်တုတ်ထိုင်နေအဲ့တော့တရားထုတ်တယ်ဆိုတာရဲ့အဓိပ္ပ
Kaune ayon wen la lu shin loba ga lai la de. Pok thop pye de. Ma kaune ayon wen la lu dhoda phin la de pok thop pye lai de. Kaune ayon ma kaune ayon ayon mo ma loba ma lai aw dhoda ma lai aw han da de da si de. Tadi ne da de wiriya ne da de pinya ne da de. Da ha kamathana athop chin me phit de. Era lu da ba mya de a kha ja lo. Ma wen la ro naw pai ja. Nai twa de ko wa. สัจจุเกิดหลุดเด้อนึกกวัดตาเนาะทีใดไอ้เปญนี่โหลไม่ตีตานึกกวัดตาหมอกูตีนี่เราไม่ลาอ๋อต้นไปนี่ต้นทุบไปนี่เออต้นทุบตาต้นทุบกว่ามะลายต้นทุบเด้ตะยาฤาอากองลาพี่รออต้นขันอะไรตะยาฤาย่อจาตัวเนาะไม่ก้องเนี่ยโลบ่าต้นเปญเด้ไม่ก้องเนี่ยดอซาฤาต้นเปญเด้ม้อหาฤาต้นเปญไล่เด้เออหลุต้นเปญไล่ตา เออต้นปิดเตซ้อนอาเรียเมียนมาลาเดนอกจายเลงว่าดีวินลาเมอโซเดียเรียวินกูมวยနိုင်တော့ချွတ်တင်တွန်းထုတ်ပြီးသားဖြစ်လို့ခိတ်ဝတောင်းလာမရနိုင်တော့အနေထားမျိုးထီအောင်ဖြစ်သွားတယ်အပြက်ရှင်းသွားတယ်
ထရုဆုံးလို့တယ်ပေါ့နော်အဲ့ဒါကြောင့်မို့အမှန်တရားကိုသိဖို့ရအတွက်စ조사အထုတ်တယ်အဲ့တော့အမှန်တရားဆိုတာဟာကိုယ်တဏ္ဍာမှာဖြစ်နေတဲ့အရာတစ်ခုအမှန်လေးမျိုးဆိုတာဘာလဲလို့ဆိုရင်ဒုက္ခသစ္စာဒုက္ခသစ္စာဆိုတာတခြားကိုပြောတာမဟုတ်ဘူးအကြမ်းမြင့်ပြောမယ်ဆိုရင်ဘုန်းကြီးတို့တွေရထားတယ်မျက်စိနာနာလက်ရာကာယ เนาะမျက်စိနာနာလျာကာယနဲ့ဒီကာမဂုဏ်အာယုန်နေလောကနဲ့သက်ဆိုင်နေမနဆိုတာဟာဒုက္ခသစ္စာပဲသူကမျက်စိနာနာလျာကာယဟာဒုက္ခသစ္စာပဲဘာကြောင့်ဒုက္ခလို့ပြောတာတုံးဆိုကိုထင်တဲ့အတိုင်းတစ်ခုမှမဟုတ်လို့ပြောတာဒုဆိုတဲ့အဓိပ္ပာယ်ကဆက်ဆုပ်စရာယွံမုန်းစရာခဆိုတာထင်တာတစ်ခုမှမဟုတ်ဘူး ခဆိုတဲ့အဓိပ္ပာယ်ကဘာမှမရှိဘူးဆိုတဲ့အဓိပ္ပာယ်ပဲအဲ့ဒီစကလုံးနှစ်ရပေါင်းစပ်ပြီးတော့ဒုက္ခလို့သုံးတယ်ဒုက္ခဆက်ဆုပ်စရာကောင်းတယ်မျက်စိကဆက်ဆုပ်စရာကောင်းတယ်နားကဆက်ဆုပ်စရာဘာကြောင့်ဆက်ဆုပ်စရာကောင်းတော့ယောဂဟူသမျှသူဖိတ်ခေါ်နေတယ်ပြဿနာမှန်သမျှသူဖိတ်ခေါ်နေတယ်နားကလည်းထုတ်တူပဲပြဿနာမှန်ရုပ်ခန္ဓာကိုယ်ကြီးတစ်ခုလုံးကပြဿနာမှန်သမျှသူလက်
ကိုယ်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 
Piora. No? Dukkha Disa. Tharawan Lutin Yari, the Kubamho. Nandi Azurale, good say to my Mere Lutin, any Lum Yere Lutin Yard, the Kubamho, Dukkha. Dajamu Yasi Nana Lea Gaya Sure, the Yonani, Dukkha Revel, Logi Vesaya, Dukkha Revel. A man me a lighter. Eddie Dokariha. Tariha Dokari Velu Tivo Luate. Now this I live out in a theatre. Bring ye up. Pine Chavi or Tia me. Do ya tare teme, Tari Tari ha Dokari Velu, Mandiao theatre. Ti Dokaha dua dupita lalo so. Mahohu, Lujin damede, Danajan Topian. Tarigo. Magoma Madi, the accounting be losing a day. Losing the dredge out, Daddy Yashi need up today. Oh, Dana Sure Dame Mutiaha, Doka the Muria. David Dana the villain, Dana the Kure, Doka the Muria, Lazo, Be Homer. A bounder, they never. Your message, Brace Adam Baji de Kulong or Tabio. A new Loma Brace Adam Oba. Always Aleve, Doka the Muriave, Think Harale, Doka the Muriave. အကုန်လုံးကဒုက္ခသမုဒယရဲ့ချစ်ပဲအကုန်လုံးအဲ့ဒါလို့ပရိစ္ဆေသမုပ္ပါဒ်ကြီးတစ်ခုလုံးအကြောင်းတရားတွေမှတ်သမျှဒီနေရာမှာဒုက္ခကိုဖော်ဆောင်တာတွေဖြစ်တည်အတွက်ကြောင့်ဒုက္ခသမုဒယဒုက္ခကိုလည်းသိတယ်ဒုက္ခသမုဒယကိုလည်းသိတယ်ဒါဖြင့်ဒီဒုက္ခငြိမ်းတဲ့နေရာရှိလားလို့ဆိုတော့ရှိတယ်အကြောင်းတရားတွေကိုငြိမ်းသက်လိုက်လို့ရှိရင်ဒီဒုက္ခလုံးဝရပ်ဆဲသွားမှာဖြစ်တယ်ဒ
yama mohu, yasira de nilayo shilas or shire, megatisal. Megesheba gendiane, mandi on josa shumi and don't that cheha. We better not gending or gendian jogo ato cheha. Nirora go sighty zebi, doka the wiriago, peshabide, doka nirora go, same mango tide. Era go be, the saliva go tide. A load of all go pure. A load of all my pure messy. Toka sura, shuzia, ayon pide. To shuzia go, pane shu ronsui. Doka nirora gamini, bidibra lusure, mega desa, tamadeti, usone, diari ne shude. Shuro doka go, miene. Mieno, paj. Doka go, mien bide kama. Payaro, siala go, chimese. Toka ye, cho songya go, tweede. Nevan go, tweede. Nevan tweede, or bafile. Lujanet, now, baby, that's it. This is how we better not change of your day.
Tamuri mega desabje toka go shure, tamuriago pere ni rora o sightide, ho. Di jeng dao solore bo. Era go di isuna sore matia, dua dao biora. Tissa ni padi weza ha. Naha tissa diarego, toto twindwe. Pamen and I need thee like ye. Pamen and I need thee like chevy. Do part done, I do other lay into solution. Do what? At that came with that, Adana. O tato Udeka, Tala. O shama no mohogi ward. Do say to Emma, Yen and alone Emma, Uma lady could dweller. Mohoga, Sura. A shay net, hold net, see send it, she's in jersey. Every time I say home cheated, she's eaten it. She's lying needy jarema. Eddie lying in jarema, mure barnied. Says Archino, he nipping legitima, a shame old net, I'll go see send it. She's each on ye dema, mure barnied. Eddie mure barnied at Ludia ha ha. T.S. is on ye do, Piak Gubio, come or deposal with a lump of a dog who came. Okay, the Baba Avianji. The get a shame home next season needed, Yezi Johnny. So I look down Chai, Chong Yezi than needed, Chong Yi Dema. Any time I'm your ear, Badwan, a bogo de out in it. Go more deposa, long cane. Dodo, do up your yard. Mahogi, a long chimare, tea lying yiddy, Charema. Hoshama no iwa myo ba ni du pa ma. Tu le tan de ya so re di lai ni de ma myo ni. Phong yi ru de rui le ku a myo ni la. Myo ni ma ma ti. Tan de ya di lai ni de ma myo na. Di lai ni de ya ba ri dong se. Loba phi se ha ayo ni ne dui myo ta bian mi ni. Dhoda phi se ha ri ne dui dhoda phi se de. Ero di pao ni de di ye lai ni de ma myo ni cha la. Myo ni bi ro myo pao ma. Tan the arema, mute nature. Doka had a muse on yonder. She did my. She been jayidema, mio bani, and Ludia, her doka, a muse on chung drain the other loom. Tan the are in need a bogoria, doka, a chung drain it. O gemene, uyame, managemene, nyame, yoga with a number of chichemene, chillame, maque gemene, quedwayame, sure. And he is worried, charema, mio bani. Erelu myopa ni de chain le ma di ye de ma myopa ni de pogu ti yaut di tit tong le be phit si ta khu khu le be phit si po erelu mi twe ya le ta khu khu ya lai lo ko ko a ne ko di ye song ga ni bi kan mo ko tet pho chu sa lai de ye de ga ni ko ko thauk bi kou mo tet pho chu sa lai de ka Go more yaw toire, blow one damn less and achi. She re ma myo pa ni re pogo di yaw di. Ti don li di rong dui lai lu. Mi bi ro. Ka mo yaw on ku ka toa lu. Ka mo yaw toa bi su. Tu pa lao chin na ma le. Tan de ya su re. Ti lai ni ha le ve. Ti tai me mo. Tan de ya we o ka re ma myo pa bi ro ni cha. Er lu myo pa ni re. Ti ane ta ta ku ma. Go go go. Amariago, tishi biro. Tishi biro. Eri ye rega nebi, go go, top zombie. Go mo yaw on. Josa ten nine lighter ha. Luda and Luda yaw mam hofu. Mayaw de ludega, yaswa. Lude ya, Josa doleve, de yaw pao yaw posa, long hen. Aloha, yezo mio biro, de son doja mapit. Ey tema, turu chaja de yawha. Go mo yaw on, ten nine gere sui. Do have one yard at Bokupim. Do go do Jena, I had at Bokupim. Era Jamolo D. Isuna, sorry, Matea, do go to Bjora. At that came with that, Adana. O Tato, Udega, Tala, Oshama, no Mohokiwa. Chimare, Tilani, Rega, Nip, Tilani, Rema, Miopa, Nabi. Eri, Evian, Yan, Nabido, go, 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 go
ငါကိုယ်တိုင်ကိုယ့်ကိုလှုပ်ခဲ့တာအောင်မြင်သွားပြီဟဲ့ကိုမော်ရောက်ပြီဆိုရင်သူဝန်တာပါသူဟာနိဗ္ဗာန်ကိုမျက်မှောက်ပြလိုက်တာနဲ့တပြိုင်နက်တန်တရားဝဲဩဃတဲ့ကမျောပါနေတဲ့အနေထားကနိဗ္ဗာန်ဆိုတဲ့ယတ္တိယာစခန်းကြီးတစ်ခုသူရောက်ရှိသွားပြီသူ့ကိုယ်သူကဲ့တင်လိုက်နိုင်ပြီလို့သူများကဲတာမဟုတ်ကိုယ့်ကိုယ်ကဲတာနော်ကိုယ့်ကိုယ်ကဲတင်လိုက်တာဟာဒီ ရှင်ရှင်ကြည်ကြည်တဲ့ကနေပြီးကုန်းမော်ရောက်အောင်သူတက်လိုက်နိုင်ပြီဆိုပြီးဘာမျက်ဝန်းတာဥရန်ချူတာဘာကြောင့်တက်နိုင်တာတော့လို့ပြောရင်အမှန်တရားကိုသိခြင်းကြောင့်ပဲဖြစ်တယ်သစ္စာ၄ချက်၄နှစ်တဲ့အမှန်တရားကိုသိလိုက်လို့သူဟာဒီလိုတက်နိုင်တာလို့ပြောတယ်အဲ့တော့အမှန်တရားဆိုတာဟာဘယ်တော့မှမမှားတဲ့လွယ်မှားမှုမရှိတာကိုအမှန်တရားလို့ခေါ်တယ် ဒါရီဆရာကြီးခွဲခြားပြတဲ့အမှန်တရားလေးကိုသဘောပေါက်အောင်ပြောရမှာဆိုရင်အမှန်တရားဆိုတာစဉ်းစားကြည့်သမုဒိသစ္စာနဲ့ပရမတ္ထသစ္စာဆိုတဲ့အနေဆုံးအဆင့်ကိုကြည့်လိုက်အနေဆုံးအဆင့်ကလူတွေတတ်မှတ်ထားလို့မှတ်တဲ့အမှန်လူတွေတတ်မှတ်ထားတာလည်းပဲအမှန်လို့ပြောရတယ်လူတွေတတ်မှတ်ထားတဲ့အမှန်တရား တတ်မှတ်ထားတဲ့အမှန်တရားဟာတတ်မှတ်ထားတဲ့အတိုင်းပဲခေါ်ချရတယ်သို့တော့အစစ်မှန်တော့မဟုတ်ဘူးတတ်မှတ်ထားတဲ့အများဂျင်နရယ်ကွန်ဆန်ဆပ်လို့ခေါ်တယ်အားလုံးကတတ်မှတ်ထားတဲ့အတိုင်းအဝတ်ဆိုပါစို့အဝတ်ကိုလူတွေကဒါယောက်ျားဝတ်တယ်ဒါမျိုးသမီးဝတ်တယ်ဝတ်တတ်မှတ်ထားတယ် တကယ်ကတော့ကြည့်လိုက်မယ်ဆိုအဝတ်ကအဝတ်ပဲတဲ့အထက်ဟာအထက်ပဲအဲ့တော့အဲ့ဒီပုံမှာအမျိုးသားဝတ်အမျိုးသမီးဝတ်တို့ဆိုပြီးတော့တတ်မှတ်ထားလိုက်တဲ့အခါမှာအမျိုးသမီးဝတ်တဲ့ထမိန်စဉ်ကိုယောက်ျားဝတ်လာလို့ရှင်အယူလို့ပြောခံအမျိုးသားဝတ်တဲ့အဝတ်ကိုဝတ်လို့ရှင်လည်းပဲအမျိုးသမီးကိုယောက်ျားရှာလို့ပြောကောင်းပြောလိမ့်မယ်တခုခုမှားသွားတယ်လေ အမှန်တော့တရားအမှားမဟုတ်ဘူးသူကသူတဘာဝအပြည့်နဲ့မမှားဘူးသို့တော့တတ်မှတ်ထားတဲ့ဟာနဲ့လွဲသွားတယ်လွဲသွားတာကိုလွဲလုံလို့မရဘူးကဲဆိုပါစို့စိတ်ယုံကထုတ်လိုက်တဲ့ကျွေးစလုံးဆိုပါစို့နော်စိတ်ယုံကထုတ်လိုက်တဲ့ကျွေးစလုံးရဲ့အဲ့ဒီကျွေးစလုံးတစ်ခုကဘာလို့ထားတော့ဆိုနောက်ဖေးသုံးဖို့ပုံစံနဲ့ထုတ်တာနောက်ဖေးခွက်လို့ခေါ်ကြမှာ ကျွေးတုတ်တန်တယ်ပဲလေနောက်တစ်ခါနောက်တစ်ခုထုတ်တာကျတော့ဘာတော့ဆိုရင်ဆွန်းထဲဖို့ဆွန်းအုပ်ဆိုပြီးတော့ထုတ်တယ်အဲ့တော့ဆွန်းအုပ်ဒီဇိုင်းနဲ့နောက်ဖေးသုံးတဲ့ဒီဇိုင်းနဲ့မတူခွဲထားလိုက်တယ်အနှစ်သာရပိုင်းကြည့်လိုက်လို့ရှိရင်ကျွေးစလုံးကြီးပဲနှစ်ခုစလုံးဟုတ်တယ်မဟုတ်လားအသေးဆက်ဆက်ဆိုကျွေးစလုံးကြီးပဲနှစ်ခုစလုံးအေး ဆုံးအုပ်ထဲတာကိုနောက်ဖေးသွားလို့မရတော့ဘူးနောက်ဖေးသွားတဲ့ဟာနဲ့ဆုံးအုပ်ထဲလို့မရတော့ဘူးဆုံးထဲလို့မရတော့ဘာလို့သမုဒိသစ္စာခွဲပလိုက်ပြီခွဲခြားလိုက်တဲ့အချိန်ကနေစပြီးတော့သူ့နေရာနဲ့သူ့သုံးရင်သုံးမသုံးလို့ရှင်လွဲမှားသွားပြီလို့ဆိုအဲ့ဒါသမုဒိသစ္စာပဲသမုဒိသစ္စာဆိုတာဟာတစုံတစ်ခုပျက်စီးသွားပြီးအသိဉာဏ်နဲ့ခွဲခြားသိလိုက်ရင်ပျောက်သွားတာလည်းပဲသမုဒိသစ္စာလို့ခေ
ဒီပြရတဲ့ဒါထားဝါခွန်းကရရဲဆိုတော့ပထမဆုံးပါခေါ်ချိမဖြစ်ခင်ကဝါခွန်းလို့ခေါ်တယ်ကဲအဲ့ဒီဝါခွန်းကိုဆက်နဲ့ရစ်ပြီးတဲ့အခါလောက်လိုက်တဲ့အခါကျတော့ဘာတော့ဆိုချီချီဆိုတဲ့ဝါဟာရပြောင်းသွားတယ်ဝါခွန်းမဟုတ်တော့ချီဖြစ်သွားတယ်အဲ့ဒီချီကိုရကန်းစင်တင်ပြီးတော့ရက်လိုက်တယ်ချီလို့မခေါ်တော့ပြန်ဘူးဘာဖြစ်သွားလဲအထယ်လို့ခေါ်ပြန်တယ် အဲ့ဒီအထယ်ကိုဒီဇိုင်းမျိုးမျိုးနဲ့ချုပ်လိုက်လို့ရှင်ဒါကအင်ကြီးဒါကလုံကြီးဒါကသင်္ကန်းစသဖြင့်ခေါ်သွားပြန်ရောအဲ့တော့ပရမသောကဝါခွန်းလာခဲ့တာလေအဲ့တော့နောက်ပုံစံတစ်ခုပြောင်းသွားတာနဲ့အမြီးပါပြောက်သွားတယ်ပုံစံတစ်ခုပြောင်းသွားရင်အမြီးတစ်ခုပါပြောက်သွားတယ်အဲ့ဒါမျိုးကိုသမုဒိသစ္စာလို့ခေါ်တယ်အမှန်မဟုတ်ဘူးပြောင်းလဲနေတဲ့သဘောတရားတစ်ခုပဲဖြစ်တယ်အဲ့ဒီသမုဒ
Now, the Bawa de Sachi.
ตบาวะติสสาဆိုတာဘာပြောတာတော့ဆိုကုသိုလ်တရားတွေနဲ့ပတ်သက်ပြီးပြောတယ်ကုသိုလ်ဆိုတာအနာဝေစဒုက္ခဝိပါကလက္ခဏာအပြစ်ကင်းပြီးကောင်းကျိုးချမ်းသာပြီးတယ်ကုသိုလ်ကကုသိုလ်လုံးကြတယ်အဲ့ဒီကုသိုလ်ကချမ်းသာဒုက္ခကိုပြီးတယ်လို့ပြောတယ်ကံကောင်းတယ်လို့လူတွေထင်ကြတယ်ကံကောင်းလို့လူဘဝရကြတယ်လို့ပြောကြတယ်ဟောကြတယ်အဲ့တိုင်း ကုသိုလ်ကံရဲ့အကျိုးဟာချမ်းသာဒုက္ခလို့ပြောကြတယ်ဟုတ်ပြီလူဘဝဘာကြောင့်ရလားကုသိုလ်ကြောင့်ရလားကုသိုလ်ကံကဘာလုပ်လဲဒုက္ခဝိပါကလက္ခဏာချမ်းသာကိုပေးတယ်လို့မဟုတ်ဘူးလားဆိုဟုတ်တယ်ဒါပေမဲ့လို့တိစ္ဆာစစ်ဆဲကြည့်တိစ္ဆာစစ်ဆဲကြည့်လိုက်တဲ့အခါကျတော့ချမ်းသာဒုက္ခကုသိုလ်ရဲ့အကျိုးဖြစ်တဲ့ချမ်းသာဒုက္ခဆိုတာတကယ်ချမ်းသာသလားလို့မေးကြည့်လိုက်တဲ့အခါ ကုသိုလ်ကောင်းမှုကြောင့်ရလာတဲ့လူဘဝမှာငိုရတာချမ်းသာဒုက္ခမဟုတ်ဘူးမျက်ရည်ကြီးငယ်ကြတာချမ်းသာဒုက္ခမဟုတ်ဘူးစိတ်ဆင်းရတာချမ်းသာဒုက္ခမဟုတ်ဘူးအိုရတာလည်းချမ်းသာဒုက္ခမဟုတ်ဘူးနားရတာလည်းချမ်းသာဒုက္ခမဟုတ်ဘူးတေရတာလည်းချမ်းသာဒုက္ခမဟုတ်ဘူးချမ်းသာဒုက္ခဆိုတာပျော်ရွှင်ချမ်းသာရတာလေးတစ်ခုပဲဖြစ်တယ်ဆိုတော့အဲ့တော့ကုသိုလ်တရားကချမ်းသာဒုက္ခကိုပေးတယ
ดูสิลูกแกตะเพียงหาสร้างจิตสิ้นชีญฉันตาเลยสุขชีญฉันตาเลยมวยชีญฉันตาเลยสุขว่าซะสิ้นชีลูกเติมยาไต่ขันเลยอ่ะอ๋อตะชู่ส่วนปิสิยุสสาฤทธิ์ฉันตาลูกอัตขันเลยอ่ะล่ะပြောดิสิแล้วตัวฉันตาทุกข์ได้แก้ไปล่ะล่ะนอกตะคาปิสิยุสสาชื่อนี่ที่ด้วยจองที่ปิสิยุสสาบนมาจ้องญาญีตะคูဖြစ် ခီးသွားလဲမဖြောင်းဘူးလုံညုံစိတ်ချမှုမရှိဘူးတွေဖြစ်တယ်အဲ့တော့အဲ့ဒါရှိလို့ချမ်းသာတယ်လို့ဆိုတာဘယ်အပိုင်းကိုရည်ရွယ်ပြောတာတော့ဆိုကိုယ်ဝေဒနာဝယ်လို့ရတယ်စာကျင်နာစားလို့ရတယ်ကိုသုံးနိုင်တယ်ဆိုတဲ့အပိုင်းလေးကိုကြည့်ပြောတာတခြားအပိုင်းတွေမှာစိတ်တော့ကဖြစ်ရတာတွေအများကြီးပဲချမ်းသာလို့ဆိုအဲ့ဒါချမ်းသာတက်တက်လာလို့ဆိုဘယ်ဟုတ်အဲ့ဒါကြောင့်မို့သဘာဝတစ္ဆာဆို
Mani Vianyo. And a behajama, a man known also, a cubiore, Doka, the Muria, Niroda, Megalo, Suri, Ria, Tisajaro, Loma, a mamashibu, Pure Dai Dokawe. No, Pure Dai, the Muria, Pure Dai, Niroda, Pure Dai Mecca. Take it, say, mammy. A beyond Lue, Lue Mamu, Mashibu, Lusolo, Lucho, Mu, Mashibu, Simane, Lusolo. Eri, Tisa. Ria tisa hadane, mangans home, look. Lady Sarah Yati look quip yard. No, the moody tisar, the wawa tisar. No, the Ria tisar, so we look quip yard. Tale hoda, tale hoda. Ero Ria tisar, Luema Machidi dreja. Ria tisar, tea light on Edivine, Conabiore, go, go, get him either, get to be that chitore. ตันเตยเวอ้อกะกูกูสะทุบีดาဖြစ်တယ်ဒါကြောင့်မို့အိစုနမထေဟာသူကိုယ်သူဝေါမျက်ဝန္တာဖြစ်လွန်အချီလို့အသက်ခိန်ဝတ္တဘုဒ္ဓတုံဥဒကထလံဟောရှာမနောမဟောခေဝါရေပြင်းကြီးတဲ့မှာမျောပါနေတဲ့လူတယောက်ဟာနော်သူကိုယ်သူရေတဲကနေဆွတ်ထုတ်ပြီးကိုမောရောက်အောင်ကြိုးစားလိုက်နိုင်တယ်လို့ ငါဟာလည်းပဲတန်တရားဝဲဝဲကရဲမှာမျောပါနေရင်ကနေပြီးဝိပဿနာကျင့်စဉ်တရားကိုအကျဉ်းချုပ်ကိုအားထုတ်လိုက်လို့နိဗ္ဗာန်ဆိုတဲ့ကုန်းတဲ့ပုဂ္ဂိုလ်ရောက်အောင်ကိုယ့်ကိုယ်ဆွတ်တင်နိုင်ခဲ့ပြီလို့ဝန္တာအာယဥဒံကျူတာဘာကြောင့်ဆွတ်တင်နိုင်တာတော့ဆိုသစ္စာလေးပါးကိုတည်တော်ကြောင့်ပဲဖြစ်တယ်ဒါအိစုနမထေရဲ့အမတ်တရားစကားပဲ ဒါပေမဲ့သူဒီအမတ်တရားစကားပြောတဲ့ပုဂ္ဂိုလ်ရဲ့ဇာလန်းလေးကဘာလဲပဝါစာကြောင့်လေးကြည့်လိုက်မယ်ဆိုရင်သူဟာဝိပဿနာမြတ်စွာဘုရားလက်ထက်တုန်းကလူမဟုတ်သေးဘူးတိရိစ္ဆာန်ဘဝချင်းသေးတကောင်အနေနဲ့ဘုရားနဲ့တွေ့ခဲ့တာသို့တော့ဘယ်ဘဝပဲရောက်ရောက်သရဝါဆိုတာအသိစိတ်ကလေးတွေရှိတယ်နော်ချင်းသေးဟာဘုရားနဲ့တွေ့လူနဲ့တွေ့လို့ရှင်ရှန်လုတ်တတ်တာ ရန်လို့ရင်လည်းလို့ပဲမလို့ရင်လည်းရှောင်ထွက်တော့အဲ့ဒီချင်းသေးဟာမြတ်စွာဘုရားကို
တွေ့လိုက်တဲ့အချိန်မှာသူ့ဘဝကပါလာတဲ့ကုသိုလ်စိတ်ကလေးကြောင့်သူတို့လည်းအကဲခတ်တတ်တဲ့အရာရှိတယ်မယုံလို့ရှိရင်ခွေးတွေကြည့်ငါရန်လုံးမဲ့လူလားမလုံးမဲ့လူလားခွေးကမျက်စောင်းလေးခဲပြီးတော့ကြည့်တတ်တယ်သူ့ကိုရန်မလုံးတဲ့လူဆိုဒါလေးပြန်မျက်စိမိတ်အိတ်နော်ရန်လုံးမဲ့လူဆိုရင်သူဟန်လုံးမှာမှန်ထုတ်မှာအဲ့တော့ဒီတရားဝါးတွေကလည်းဒီလိုအသိစိတ်တွေရှိတယ်မြတ်စွာဘုရားတို့တွေ
အဲ့ဒီချီနူးဝန်တာမှုကိုအကြောင်းပြုပြီးသူဟာခြင်သေးဘဝကလွတ်တဲ့အခါကျတော့သူနာလို့နာမည်ပေးထားတယ်ပေါ့အဲ့ဒါလို့လူဘဝရောက်လာတာရောက်လာတဲ့အခါမှာလူဆိုတာမဟုတ်ဆိုနာနေမဟုတ်ဆိုတင်္ဂနာနေတင်္ဂါဆိုလို့သူ့အတိုင်းဝိုင်းနေကယုံကြည်ကိုးဝဲတာဘာကိုကိုးဝဲတာတော့ဆိုနိဂန္ဓာတွေကိုကိုးဝဲဒါကြောင့်မလို့သူကနိဂန္ဓာရဟန်းနေနဲ့မပြတ်တွေ့ရသည့်အတွက်ကြောင့် နိဂန္ဓာယဟန်ဘုရားကိုအားကြပြီးတော့နိဂန္ဓာယဟန်ပြုတ်လုပ်ခဲ့တယ်နိဂန္ဓာယဟန်ဆိုတာကနေ့အိန္ဒိယနိုင်ငံမှာရှိတဲ့ဂျိန်ဘုန်းကြီးတွေကိုပြောတာနော်ဂျိန်ဘုန်းကြီးတွေဟာဘာဖြစ်လို့ဝိုလစ်စလစ်နေကြတော့ဆိုပိုင်ဆိုင်မှုအလုံးကိုသူတို့ဆုံးလွတ်တယ်လို့ဒီကလေးအားလုပ်တယ်သူတို့ကကျင်ညာထားတယ်သူတို့ပိုင်တာဘာမှမရှိဘူးမိမွေးတိုင်းဖာမွေးတိုင်းနေတယ်အဝတ်တောင်မပိုင်ဘူး
ตุกุตุตันเตยวะก็หลุดพ้นสุบิรอะไรเจ็งก็เจ็งนะเอลุเจ็งเจ็งยินเจ็งยินเนี่ยนอกซ้อมอ่ะตู้เยบวชอึดอยู่อ่ะเจ็งยินเจ็งยินเนี่ยตู้โลเจ็งเนี่ยเส้นอ่ะผิดมะล่ะผิดมะล่ะเด้อคำว่าถ้าอนิจจาระเกณฑ์เนี่ยเจ็งมั้ยลูกตีลาบิรอตะเพ็ดก็โลกมาทินชาละเด้อขอรมะพะยาเยตาตนาบลูณีมะแลสั่นเนี่ยลูก A kulu, Mandiao, the Chatibido. Do go to get in light nice one, she de lu. Wanda aya chewing it up, said the ball. At that came with that Adana, Ude Otato, Udegan, Tala. Honshama no mohogi, what this ali, but he weighs a ha. Nah, this aliba go to re dide. Dajamo. Shivyene, ma biopa nere, bugu diawa. Gomo yaon, do go to, swansong get the lu. ငါဟာလည်းပဲတန်တရားဝဲဩဃကြီးကိုဖြတ်ကျော်ပြီးတော့နိဗ္ဗာန်တည်းဟူသောကုံမောရောက်အောင်ငါကိုယ်ကိုယ်ငါဆွမ်းဆောင်နိုင်ခဲ့ပြီလို့ဝါမျက်ဝန်တာယဟနာဖြစ်တဲ့အခါမှာဥဒန်းကျူးပြီးအမှတ်တရပြောခဲ့တဲ့စကားပဲဖြစ်တယ်တရားချက်ခင်သူတော်စင်ပြိဿဘောင်တို့ဘုန်းကြီးတို့တွေလည်းထိုးခဲ့တဲ့ဥဒန်းကျူးနဲ့အောင်ထိုးတဲ့တွေလည်းခဏိတိအောင်တန်တရားဝဲဩဃတဲ့မှာမျောပါနေကြတော့မှဖြစ်တယ
ဒီနေ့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 ဒ
Mita Boya, Tadoa Miaswa, Piyangwa, Chanda Javazi, Tadoa Miaswa, Piyangwa, Chanda Javazi, Mita Yijan, Tonga Pshan. Nijan Javazi, Midai Jam, Tonga Pshan, Nijan Javazi, Deshi Jamma, Sichanma, Luya Sanda Pjivazi, Deshi Jamma. Sichanda, Luya Sanda Pjivazi, Luya Sanda Pjivazi.
Polanda Duka, Bingesa, Meta Bone, Indu Dingama, Manodra di Davidam, Bawajan du Dukanaga, Meta Bone, Indu Dingama, Subambu, Amidada, who yam you bowing, Willa Mini, Yonin Shayo, Bonsoya, Jenya, Davidan Jimmy, Odo, Lonsomyaza, Tadua Dui. Manodra di Mimapsusin, Eti Lindi, Yezin B. Din, Saint Alondi Hudo, Ye, I Ye, Drenai. Duka Benza, Centaura, Imia, Jida, Daya, Buenlan, Chanda, Duka, Di Hudo, Kumodra, Java, Nudi. Holanda, Wanda, Shrem, you, Omon Lulia, Jinu, Wedjo, Pupuinia, Goni, Psiwe. Duka Nagali, Auli, De, Yoshe, Dimbian, Bidi, Di Hudo, Yana, Nudi. Pawa Yandu Kong Swambetwi Chainai Vidi Jabasi Kong Dadi. Shuti Zwa Shauta Apare Piyam. Sabhutiri Dhamma Pemenoji Atwenai Siyin Chema Apado Dhamma Vuzha Thutiya Pwen Jani Nyaring. မထေမြတ်တို့၏အမတ်တရားစကားများတရားတော်များအားချင်းမင်းတော်မူခဲ့သည်ကျေးဇူးတော်ရှင်ပါမောကကျောက်ဆရာတော်ဘုရားကြီးထံသို့တရားတော်ကိုပူဇော်သည့်အနေဖြင့်ဓမ္မပူဇာလူတော်ငယ်များအားကပိယကာရကမတဆင်လူတန်းပူဇော်ခြင်းကြွပါယံရှောက်ထားအပ်ပါရဲ့ဖျားဆရာတော်ဘုရား၏ကပိယကာရကဖြစ်ဥကျော်သဲမှဆောင်ရွက်ပေးပါယံလေးစားစွာပန်ကြားအပ်ပါရဲ့ရှင် ဓမ္မပူဇာလူတိုင်းမြေအစည်းအဝေးကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးအားမာတီလူရှင်များဖြစ်ကြပါသောနှစ်ဖက်သောမိဘများအားအမှုထမ်း၍ဥအောင်သောတာဒေါခိုင်းပြည့်စုံကြိုင်တမိမတ်ကျော်အင်္ဂရိတာမိသားစုမှမာတီဓမ္မပူဇာလူတော်ငွေ၆သိန်း၄သောင်းစုစုပေါင်း၁၆သိန်း၄သောင်းအားမာတီလူရှင်မိသားစုမှဆက်ကလူရန်ပေးပါယံဖိတ်ကြားအပ်ပါရဲ့ရှင်တာတူ တာတူတာတူမန်လာပါဗျာယနေ့ပြုလို့လူရန်ကြပါသောကောင်းမှုကုသိုလ်ဖို့တော်အားများသတ္တဝါများချက်တူထက်များညီတို့ညီမရကြပါယံတာတူအနုမောဒနာခေါ်ဆွနိုင်ပါယနေ့ကျေးဇူးတော်ရှင်ပါမောခကျိုဆရာတော်ဘုရားကြီးကိုအမှုထမ်း၍ဥဝံသောတာဒေါခိုင်းပြည့်စုံကြိုင် တမိမတ်ကျော်အင်္ဂရိတာမြမစီဝါဆက်လုပ်ငန်းစုမိသားစုမှာဗန္ဒလီတိုင်းစင်ကူမြို့နယ်ရကန်းစင်တောင်ဒေသ၌တီထားကိုကွယ်လျက်ရှိသည့်ဆန္ဒမိုးနှင့်စီရီတော်မြတ်ကြီး၌ကျက်သိန်း၂,၀၀၀တန်မိုးရှိအရန်စီရူအစု၅၀လူရန်မှုအတွက်ရေးဆက်သုံးချအမြတ်တမ်းပေးဝင်ပြီးအစီအစဉ်ဖြစ်ပါရဲ့ဖျားကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးမှာချီးမြှင့်ပေးသနာတော်မူပါယံယူတည်စွာရှောက်ထားအပ်ပါရဲ့ဖျား ရှင်ဖေယရှင်ဖေယဖေယတပိတို့တို့သည်ဖေယတပိတို့တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရရှိမသာလင်ရရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရရှိစေရန်ရရှိစေရန်ရှင်းတန်ကြလျေ ธรรมะตะเป็นธรรมะตะเป็นชินจินปาชินจินปายุโลจะ၍ยุโลจะ၍อมตะทานะอมตะทานะธรรมะทานะอมตะทานะเตยอนุโรโกเตยอนุโรโกเปลุจะปาโกอิเปลุจะปาโกอิเตยอรอเมกโกเตยอรอเมกโกโยติลิเมสวาโยติลิเมสวามมัตตาตา อายุทาลิเยอายุทาลิเยนาจาจะปาโกอินาจาจะปาโกอิเตยอรอเมกโกเตยอรอเมกโกตัตตะวะวุฑฺฑุตัตตะวะวุฑฺฑุอสุสุโรภิญอสุสุโรภิญปูโซจะปาโกอิปูโซจะปาโกอิมณฑลีไตฑีตาจีมณฑลีไตฑีตาจีปริยาสิงคุญุเน ยกันเซนองดีตะไนดีตะปูโซอัตโตมหาปัตตมุนีมหาปัตตมุนีเสรีโรเมจีอิเสรีโรเมจีอยันเสรีอยันเสรีชิเสนโตโกชิเสนโตโกเสรีเยนเปนเสรีเยนเปนจอกตาเปนโตโก
Ludan Laye, Ludan Laye, They Natan Jadupin, They Natan Jadupin, They Natan Jadupin, Uzo Jabago E, Uzo Jabago E, Yaneyaku, Ato Bulo Daya na ya chin, Dhamma tawana, Daya dogu, Pilu ya chin, Dhamma puja, Daya dogu, Pilu ya chin, Dhamma dana, Daya dogu, Puzo ya chin, Dhamma puja, Mahapada Muni, Sayyidom Yajia, Puzo Yado, Sidiya Puza, Kudu Sirana, Shavya Rudi, Doka Kade, Chonye Yaman, Yane Bai, Pajan Tauban. ชิบาสีตาชิบาสีตาชิมพยาชิมพยาอีกามุอีอีกามุอีอโพภากะโกอโพภากะโกอมิอะภาอมิอะภาอโพอภาเสยตมะมะสะเวสะเวตบาตุกะบาตาตบาตุกะบาตาลุณัพยะมาลุณัพยะมาตัตตวะอะญะโดอาตัตตวะอะญะ We are going to be able to do it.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  We are going to